မြို့ပြဖွံ့ဖြိုးရေးစီမံကိန်းအများအပြားအောက်မှာမန္တလေးရဲ့ယဉ်ကျေးမှုဒလေထုံတန်းတွေထိကိုက်ပျောက်ပြက်လာနိုင်တာကြောင့်ဝိုင်းဝန်းကာကွယ်ဖို့မန္တလေးလူလူစကိုင်းဝိုင်းကျင်းပပြုလုပ်ခဲ့တဲ့သတင်းကိုတော့ခိုင်ပန်းတို့ကပေးပို့ထားပါတယ်ခင်ဗျာဒီနေ့အချိန်မှာမြို့ပြဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တာတွေရှိလာသလိုနိုင်ငံခြားယင်းနှီးမြုပ်နယ်မှုအများအပြားလည်းဝင်ရောက်လာတော့မယ့်အခြေအနေမှာမန္တလေးမြို့ရဲ့ရိုးရာယဉ်ကျေးမှုတွေဒလေထုံတန်းတွေစစ်စရာကောင်းတဲ့စိတ်ဓာတ်တွေပျောက်ပြက်လာမှာဆိုရင်လည်းအတွက်ပြန်လည်မြင့်တင်လို့တာကြောင့်ပညာရှင်တွေပါဝင်တဲ့သကဝိုင်းဆွေးနွေးပွဲကိုအေပီလာရှင်းနေ့ကပြုလုပ်ခဲ့တာပါအခုလိုထိခိုက်ပျောက်ပြက်လာနိုင်တဲ့အခြေအနေတွေကိုဝိုင်းဝန်းကာကွယ်ဖို့လိုအပ်တယ်လို့ဒီသကဝိုင်းကိုဦးဆောင်စီစဉ်တဲ့မန္တလေးလူမှုစင်တာရဲ့တာဝန်ခံကိုမိုးမင်းအောင်ကပြောပါတယ်ကျွန်တော်မြို့ပြဖွံ့ဖြိုးရေးစီမံကိန်းတွေအများကြီးရောက်လာတဲ့အချိန်ဒီဖွံ့ဖြိုးရေးခေါင်းစဉ်အောက်မှာပဲကျွန်တော်တို့မန္တလေးရဲ့ရင်းချမှုဒလီထုံးစန်းနေဆိုထိခိုက်လာမယ်ပျောက်ပြက်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီအဲ့ဒီလိုဖွံ့ဖြိုးရေးစီမံကိန်းတွေကိုကျွန်တော်ကဆန့်ကျင်တဲ့ဘက်ကရပ်တည်ကြရမှာဖြစ်တယ်ပေါ့နော်အားကြောင့်မလို့လဲဘယ်လိုမျိုးရင်းချမှုတွေကိုထိခိုက်လာနိုင်တယ်ဒလီထုံးစန်းတွေကိုထိခိုက်လာနိုင်တယ်အမိုင်းကောင်းတွေကိုထိခိုက်လာနိုင်တယ်ဆိုရင်တော့ကျွန်တော်တို့ကမြေတီဖွံ့ဖြိုးရေးမဆိုကျွန်တော်ဆန့်ကျင်တဲ့ဘက်ကပဲရပ်တည်ကာကွယ်သွားမှာဖြစ်ပါရှီအောင်ယဉ်ကျေးမှုအမွေအနှစ်များစွာရှိတဲ့ဒေသတွေမှာရှီအောင်အမွေအနှစ်တွေကိုထိမ့်သိမ်းဆောင်လျှောက်တတ်ဖို့နဲ့အသိပညာပေးမှုတွေလှုပ်ဆောင်တင်တယ်လို့မန္တလေးမြို့ကစာရေးဆရာစုငတ်ကပြောပါတယ်။ဦးနှင်းလူတိုင်းရှီအောင်တံခိုးတီးမတီးလို့ပဲ။ထိမ့်သိမ်းခြင်းဆိုတဲ့အပိုင်းကတီးတာမတီးတဲ့အတွက်မှဖြစ်။ကိုရှိတဲ့ပစ္စည်းတောင်မှမရှိဘူး။ကိုဘေးပုံကျန်ပစ္စည်းရှိမှုတွေကိုအိမ်ရှိမှုတွေကိုအရက်တွေအစားအသောက်ရှိမှုတွေကွန်ပျူတာဆောင်ရှိဟောင်းမှန်တဲ့ဒီပြတ်တဲ့ဖြစ်မရှိဟောင်းမှန်တည်ရတံမိုးကြီးမရဲ့ drum ရင်ကျင်းမှုတွေရဲ့တံပိုးကိုသတိပြုပြီးတော့ထိမ့်သိမ်းဆောက်ရှောက်ဖို့အစွမ်းနဲ့ပြည်သူပူးပေါင်းလှုပ်ဆောင်တင်တယ်လို့ယုံကြည်ရာအသိပညာပြန်ပွားရေးအသင်းရဲ့တာဝန်ရှိသူတူကပြောပါတယ်ကျွန်တော်နိုင်ငံသူနိုင်ငံသားမျိုးစုမျိုးသားပြောက်ချင်းကဘယ်နေရာကနေပါမလဲဆိုတော့အလုံးပြည့်ပြည့်စုံနဲ့တို့လိုခေါ်တော့ comprehensive policy ပေါ့နော်ပြည့်ပြည့်စုံနဲ့ဘူပါဒတစ်ခုသက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကဥဆောင်ပြီးတော့ကျွန်တော်တို့ပြည်သူတွေအလုံးပါဝင်တဲ့ဘူပါဒတွေရေးဆွဲဖို့လိုပါတယ်လို့အဲ့ကျွန်တော်တို့ဥပဒေအစ်တစ်ပြောင်းပြုရပါလိမ့်မယ်ကျွန်တော်တို့ significant account ထုတ်ပြန်ရပါတယ်အဲ့ဒါမျိုးကျွန်တော်တို့အစိုးရနဲ့ပြည်သူနဲ့ပူးပေါင်းတဲ့ဘဲမှသာဒါတွေကဒီပေါ့နေတဲ့အခါမှာမန္တလေးလူမှုစင်တာရဲ့ဦးဆောင်မှုနဲ့သကဝိုင်းဆွေးနွေးပွဲတွေကိုလေးလာတစ်ချိန်ကျင်းပနေတာဖြစ်ပြီးတော့ရင်းကျင်းနဲ့တရားဥပဒေစိုးမိုးရေးခေါင်းဆောင်တဲ့သကဝိုင်းဆွေးနွေးပွဲကိုပထမဆုံးအချိန်ကျင်းပခဲ့ပါတယ်။ဒုတိယအချိန်ကျင်းပတဲ့ဒီသကဝိုင်းကိုတော့မန္တလေးမြို့ Hotel Sakura Princess မှာပြုလုပ်ခဲ့တာဖြစ်ပြီးတော့မန္တလေးမြို့ကစာရေးဆရာတွေဖြစ်တဲ့ဆရာညီပုလေး၊ဆရာစုငယ်၊ဆရာကျော်ရင်မြင့်၊ဆရာပီတာ၊ဒေါက်တာတေစာဆန်းနဲ့ဆရာမတော်အေးအေးတန်းတို့ကပါဝင်ဆွေးနွေးခဲ့ကြတာ